တင်းမူက MI35 နဲ့နေကင်းကြောင်တော်ကြီးနေရာအတိအကျနဲ့လာပစ်သွားတာတင်းမူကိစ္စကမရောသားဘူး NUD က reform law ရင်လောက်မလောက်ရင်ဖယ်တော့ပြည်သူအစိုးရနောက်တည့်ရဖို့ဆောင်တော့မြောင်နေ့မြင်းမူနယ်ဆက်တွင်စက်တင်ဘာ22ရက်နေ့ညပိုင်းကတော်လန်ရေးတမား26ရောက်ကိုစစ်ကောင်စီတပ်ကဖမ်းဆီးတပ်ဖြတ်ခံခဲ့ရပါတယ်ကနဦးတွင်တော်လန်ရေးတပ်ဖွဲ့ဝင်များကိုစစ်ကောင်စီတပ်ဖွဲ့ဝင်များကခြုံခိုတိုက်ခိုက်ခဲ့သည်ဟုမိခင်တရင်များကတရင်ရခဲ့တော်လဲပြန်လည်လွတ်မြောက်လာသူများ၏အဆိုအရစစ်ကောင်စီကအရှင်ဖမ်းဆီးပြီးမှ9ရောက်တရွဲ့တွေကတပ်ဖြတ်ခဲ့ခြင်းဖြစ်သည်ဟုဆိုပါတယ်အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးအန်တီခင်မိုးမှယခုလိုအစုလိုက်ပြုံလိုက်တပ်ဖြတ်ခံရခြင်းပေါ်သူမရဲ့အမြင်ကိုပြောပြပေးထားတာမို့အဆုံးထိနားဆင်ပေးကြဖို့မေတ္တာရက်ခံအပ်ပါတယ်အန်ယူဂျီမရှိရင်ဘာဖြစ်သွားမလဲအန်ယူဂျီမရှိရင်နောက်ပြည်သူအစိုးရနောက်တည့်ရပေါ်လာလိမ့်မယ်အဲ့ဒီမှာအန်ယူဂျီကလူကောင်းတွေလည်းပါမှာပဲငါတို့လိုချင်နေတာအဲ့အဖွဲ့ပြည်သူလူထုအတွက်ဘတ်ဂျက်ကိုမပတ်ဖဲနဲ့နောက်တကားနွားရည်မပါဘဲနဲ့ဒီပောက်ကိုထွက်ပြေးဖို့မစိုးစားဘဲနဲ့အဲ့ဒီလိုလူမျိုးတွေကိုလိုချင်တာအဲ့လိုလူမျိုးတွေကိုလိုချင်တာရင်းမူလိုမျိုးကိစ္စရက်တွေနောင်မှာအစင်းစင်ပွားလာတော့မယ်ကလေးတွေကိုစားစိတ်ပါကြပြီးကွာနည်းနည်းပါးပါးချပေးပြီးတော့ဒီအပကပ MOD တွေစကူတာအစ်စ်တွေဝယ်စည်းနေကြတာโอเคမောတော့နေ့တိုင်းနားတွေကကြားနေရမျက်စိက Messenger ဖွင့်လာတာခင်ဗျားကြီးဘာမှမသိဘဲနဲ့ဝေအာမချောင်တဲ့ဆိုတဲ့နော်ဒီပွဲပြီးဟိုပွဲပြီးရင်ဒီပွဲဒီမူကိစ္စမရောသားဘူးနောက်ကျရင်ကလင်းတွေကိုဘာလုပ်မလဲသိလားအဲ့ဒီလိုအချိန်ဆွဲဆန့်တယ်ကိုလန်ရအချိန်ကြာလာတဲ့ခါမှာလူငယ်တချို့စိတ်ကြက်လက်ပြက်နဲ့တိုင်းပြည်ကူးဖို့ကြိုးစားနေကြပြီလူငယ်တချို့ give up လုပ်ပြီးတော့လူတွေကြားထဲမှာရောယောင်ပေါ်ယောင်နဲ့နေနေရပြီဘယ်တော့မှနေရာမရခဲ့လို့ဘဟန်ယုံမှယုံဆောင်ပြီးလုပ်နေရတဲ့အချိန်တွေကနေပြီးတော့တိုင်းပြည်ကိုကဲတင်မလို့လို့ဘာလို့လို့နဲ့ထွက်သွားပြီးတော့သူများမိသားစုတွေအသီးသီးနိုင်ငံတကာကိုရောက်သွားပြီပဲသူ့သမီးသူ့သမက်ကိုထိုင်းနိုင်ငံနယ်စပ်မှာရုံးကန်းနဲ့ထားခဲ့တာစီးပွားရေးလုပ်ဖို့တော်လန်ရောစီးပွားရေးလာလှုပ်ရှားနေတာ။ဗမာမင်းနဲ့ NUG ကိုဖျက်ဆီးတဲ့ငါတို့ပါဆိုပြီးတော့နင်တို့မို့လို့အုံနောက်မပါညံမပါပဲနဲ့လာသုံးတတ်တာ။စောစောလေးကငါတို့ပို့လာတဲ့ပတ်စံလေး။ဟာ2021ဦးပိုင်းမှာ2022ဦးပိုင်းမှာငွေတွေကအလုံးနဲ့အရင်းနဲ့ကိုကြီးမီတော့ဆုံးတော့ပို့စိတ်နာပြီးပို့ပြီးတော့အလုံးနဲ့အရင်းနဲ့ငါတို့ညီမဆိုထန်တလန်ပြီးလောင်လို့ထန်တလန်ပြီးလောင်လို့ငါတို့ညီမပို့လိုက်တဲ့ပတ်စံနေနေတာမဟုတ်ဘူးအန်ယူဂျီမရှိရင်ဘာဖြစ်သွားမလဲဘာမှမဖြစ်ဘူးအန်ယူဂျီသာအဝေးရောက်အဖွဲဖြစ်သွားတာနော်ချီခွေဘာနာတို့ဘာလို့အကုန်လုံးကပြည်တွင်းထဲမှာအကုန်ပြန်တိုက်တာကြီးပဲဒီပါနေပြီးတိုက်လို့မရအောင်ရင်း300ပြောလာတဲ့ရင်း300ထားလိုက်ပါတော့ကျွန်မတို့ဆက်ဒီဘက်ကဆက်ရှိရင်းနဲ့ညီဟိုတခြားရင်းနဲ့မပါဘူးပဲထားလိုက်ပါတော့ရှင်တို့ရဲ့ရင်း300ရှင်တို့ပြောတဲ့ COC ဝင်းဆက်တင်နဲ့အလုံးလှောက်ရှားမှုရင်းမူကကိစ္စပေါ်လဲမပေါ်ဘူးဖိလဲမဖိဘူးဗစီကြီးကိစ္စပေါ့ပေါ့ထင်မနေနဲ့ဗစီကြီးကိစ္စပေါ့ပေါ့သွသွမဟုတ်ဘူးပညာမတတ်တဲ့လူတွေကိုပညာတတ်တဲ့လူတွေကလှောက်ရှားနေတာမင်းတို့နေရာမင်းတို့ခွင်းကင်ကွာဆိုပြီးတော့ဒီတော့ပုံစံဘာနဲ့တူနေလဲသိလားနာဝတာနာအဖလက်ထက်မှာအေဝင်ကြီးဖြစ်ရင်အဲ့ဒီဝင်ကြီးဌာနသူတို့ company limited ဖြစ်တယ်လို့ပဲဒီတော့ကလည်းစီသူလူလူကပေးတဲ့ပတ်စံနေနဲ့လူဘာဝပြီးတော့ဒီမြင်းမူမှာဒီနေရာမှာဒီရင်းမာပင်မှာမိကင်လိုက်တော့ဒါမင်းနေရာမိကြိုက်တာလို့ဆိုတဲ့အထာမျိုးနဲ့ဟိုနာဝတာနာအဖလူကြီးတွေသူတို့ဖေကုမ္ပဏီလိုမျိုးရုပ်ရက်တွေနဲ့စောက်စကားတွေနဲ့မတူလို့ငါတို့လိုလူမျိုးတွေပေါ်လာတာဝေဖန်ရင်မြောက်ကိုရီးယားမှာဟိုဘဲကသူ့ကိုဝေဖန်တဲ့လူတွေလူရှင်းမှာပြစ်တတ်တာအေးနင်တို့ရဲ့ပကပတချို့ကလည်းသူတို့ဝေဖန်လို့ဆိုဝရင်းတုံးနဲ့ရှိုက်တာကလေးပန်လေးတယောက်ကိုဝင်ပြက်ကြသွားတယ်အဲ့ဒါနင်တို့ကအာနာရှင်လားအာနာယူနေတာလားနင်တို့ဘာမျိုးပြန်စင်းစားရင်းမူကိစ္စလုံးဝမဟုတ်ဘူးပုံမှန်မဟုတ်တဲ့ပေရိုးပြေချောင်းမဟုတ်တဲ့ရိုးရိုးသာပြီးတော့စီးသွားတာ။ဒီတော့ပါဒီတော့လုံးရင်ကာရင်ရှိနေတော့ခရိုနီအိမ်သွားလုပ်ချင်။ဒီ50နှစ်အတွင်းမှာတမရောကြမဟုတ်ပဲချမ်းသာလာတဲ့ခရိုနီကိုသွားလုပ်ချင်။အောက်ဓမြတိုင်ကြီးသင်ပေးတယ်ပြောဦးမယ်။ဒီတော့ငါတို့ပေါင်းတူနေမှာမဟုတ်ဘူး။ဒီတော့လုံးရက်နဲ့ဘာနဲ့မတူလို့။နှစ်နှစ်ကျော်သုံးနေတဲ့ကိုကျော်လာတော့မယ်။သုံးနှစ်အခုတစ်ပုံတော့မယ်။
ာလောက်ချင်ဟာလောက်မယ်ဆိုတော့မင်းအောင်လိုင်းရဲ့စစ်အာဏာယူဖို့ငါတို့ပြည်သူလူထုနဲ့ပြည်ပရောက်ပြည်သူလူထုတွေကနေပြီးတော့နစ်နာနေတော့လိုင်းကူလာတာဒီတော့မာဖီးယားကိုင်းတို့ကပတ်စံပေးလာတာမဟုတ်ဘူးပြည်သူလူထုနဲ့စစ်အာဏာရှင်ကြာ rebel ဆိုတာနင်တို့ပကဖားတယ်မာကြီးဒီစကိတ်ချွင်းပြောရရင်ဒီပကဖားတွေကလူကောင်းတွေမပါပါဘူးနော်နားတယ်ဆိုတာအဲ့ဒါသူတို့ပြောတာမှန်တယ်လို့နော်မာကြီးရောမဟုတ်ကောင်းကနေပြောတယ်ဆိုတာလည်းအဲ့ဒါမာကြီးစကားမှန်တယ်လို့မှန်လို့နားတာဆက်တာအနာကိုစားပါလို့ဆက်တာအဲ့ဒါမာကြီးပို့စေကိုယူသွားတယ်စကန်ရှော့ရိုက်ပြီးတင်းနေဆိုတော့အဲ့ဒါတကယ်မှန်တယ်လို့ပါနေငါဘယ်သူမှစောက်ဘူးမစိုက်ဘူးငါတောက်လေဘောဆိုပြီးတော့လူကြီးကိုခုတည်းလူတွေလဲလူတွေလဲအံ့ဩတယ်ရှင်တို့မြေပြင်ဒါလိုက်မသိဘူးလားရှင်တို့နည်းမြေကန်နေမရှိဘူးလားရှင်တို့စီမှာနည်းမြေကိုဒါလိုက်သွားနေလူတွေမသိဘူးလားဒီလိုနဲ့မှမိသားစုရှိတော်လဲလူကျင်တဲ့လူတွေကိုပြောကျင်တာကမအမြဲတမ်းပြောပါတယ်ဒီဟာဘုံငကားဆိုတဲ့နေရာတော့အငိမ့်တို့ဟာကရင်ဒီမောင်းပြန်တရားတို့ဓာတ်လိုက်ပေ့ရှင်သွားပြီးတော့ Facebook ပေ့ရှင်မှာသွားပြီးကျမတို့လူကျင်လို့ပါဆို Messenger သွားပြောလိုက်ရှင်တို့ရောက်တဲ့တိုင်းပြည်ကအကောင့်သူတို့ပေးလိမ့်မယ်ကျမတို့အဲ့လောက်နိုင်ငံသားတော်ထွက်လာပြီးပြီနိုင်ငံပြင်ပတော်ထွက်လာပြီးပြီအဖို့သောအနီးကိုင်ပြီးတော့ထွက်လာပြီးပြီရှင်တို့အဲ့လောက်တောင်မှပတ်စံလေးတောင်မှမပေးတတ်ဘူးလားရှင်တို့အခုရှင်တို့ထောက်ပို့နေတဲ့အဲ့ဒီ NUG ကသွားနေတဲ့လမ်းကြောင်းဟာအခုကလေးတော့မပေးတော့ဘူးငါတို့ခွက်တဲ့ဝင်ဝင်တော့ဦးတယ်ငါတို့မပေးနိုင်တော့ဘူးဦးတယ်အဲ့တော့သူတို့ဘာဖန်သေးလဲသူတို့ဓမြတိုက်စားတဲ့ဟာတွေဖန်သေးပြီပြန်မေးဆွဲတာတွေလာတော့မယ်အပီသူကလေးတွေမလောက်ဘူးဒီသူကလေးတွေမလောက်ဘူးကျမရဲ့ကွန်မန်ဒို59ယောက်ဆိုရှင်တို့မလောက်ရဲရတယ်အကုန်လောက်ရဲတယ်ကျမပြကွန်မန်ဒို59ယောက်တနတ်မလိုဘူးကျမမကြည့်ရဲရတယ်တော့မှလာပြလို့မကြည့်တော့မကြည့်ရဲဘူးအေးသူတို့လည်းအချိန်မီဓမြတိုက်လို့ရတယ်မလောက်ဘူးကို့အမားတွေစီကိုပဲလမ်းတောင်းတာဟိုဘက်မျိုးဒီဘက်မျိုးကူတော့မှပတ်စံပေးပါဆိုတော့ကားကတောင်းတာသမင်းစားဖို့ပစ္စည်းစုဖို့ဤဆိုင်ရဘုံငကားလိုမျိုးရင်းနေစီကလိုက်တောင်းတာဓမြတိုက်ဖို့မဟုတ်ဘူးပြည်သူလူထုကိုနှိပ်စက်ဖို့မဟုတ်ဘူးပြည်သူကာကွယ်ရေးတပ်ဆိုတာပြည်သူလူထုကိုမနှိပ်စက်ဘူးအခုပြည်သူလူထုကိုလာပြီးတော့လောက်နေတယ်ဆိုတာအဲသဘုံနဲ့နှစ်ဖက်လုံးမှာရှိတယ်မင်းအောင်လည်းသူ့တပည့်တွေကိုဓမြတိုက်စားခိုင်းလိုက်တာအလကားနင်တို့သုံးသိမ့်မရမယ်ပုံမရဘူးစစ်သားဆိုတသိန်းကျော်လောက်ရတာအခုခေတ်ကုံစိန်နှုံးနဲ့မရဘူးအိမ်အားစုဘာမှမလောက်တော့ဘူးဘလောက်တော့ဓမြတိုက်စားခိုင်းတာကျွန်တော်မင်းအောင်လည်းတက်ကလောက်ပြပြီးပြီးအိမ်ရှိမှရတဲ့ကားတွေစိုက်ကဲတွေအကုန်မဝါတာဟောတော်တွေကပုံစံရပစ္စည်းတွေအကုန်တခိုးလို့ဓမြတော့လောက်ပြပြီးပြီအခုလုံးနေကလေးတွေတောင်မဟုတ်ဘူးအခုပြက်စီယုံယွင်းနေကလေးတွေတောင်မဟုတ်ဘူးရှင်တို့ဖွဲ့စည်းထားတဲ့ဘယ်ဒီ NUG မရှိဘာဖြစ်သွားမှာလဲဆိုတော့ရှင်တို့ရဲ့ NUG ကနေပြီးတော့လက်နက်ကင်ပြီးတော့နိုင်ငံတကာပြည်ပတည်သူတွေရဲ့ပတ်စံတွေပို့ပြီးတော့အဲ့ပတ်စံတွေနဲ့လက်နက်အကောင်သားတွေကင်ပြီးတော့မြန်မာပြည်ထဲမှာမာဖီးယားတကောင်ထပ်မွေးလာတာသူတို့လုံခြုံရေးအတွက်သူတို့ပြန်ဝင်လာရင်လုံခြုံရေးအတွက်ဒီကရင်ဘောက်ကိုဖွင့်ပေးလာတာသူတို့အတွက်ပဲသူတို့လုံနေတယ်နင်တို့အတွက်လုံနေမှာမဟုတ်ဘူးအန်ယူဂျီပြောရင်ငါ့ကိုလာနာတဲ့လူတွေတန်းဒီထဲမှာပညာတတ်သက်သာရှိတဲ့ကလေးတို့နေရာမပေးတာခုံးတဲ့တယ်လည်းမမြင်ဘူးအဲ့ဒီမြင်းမူက MI35 နဲ့နေကင်းကြောင်တော်ကြီးနေရာအတိအကျနဲ့လာဖြစ်သွားတာဒီစစ်ဒီအရှိကဝေကကဝေအုတ်ထုတ်ရေးမှုကြီးကရှင်သူ့ကိုပထမဆုံးငွေရှာပေးနိုင်တဲ့လူအစောဆုံးခေါ်ထုတ်သွားတယ်ညှိနှိုင်းပြီးတော့ကိုကလည်းလက်ချင်နေတာအပအောင်တင်းပေးဖို့ငါပြောလို့နားရင်အဲ့မှန်နေလို့ဒီတော့အနာအောင်ငါစားနဲ့ပတ်လိုက်တာငါပြောလို့မှန်နေရင်မုန်းကြင်တော့မုန်းငါလည်းဘယ်တော့မှပြန်မလာတော့ဘူးငါဘာငါဒီမှာနေပါငါဘာငါဒီမှာပင်စင်ယူမယ်ဒီတော့အမုန်းတရားတွေငါ့ကိုပေးကြတယ်လို့ပေးငါလူမျိုးနာကျင်နေတာငါလုံးဝခံစားလို့မရဘူးမျိုးပြုတ်တော့မယ်ဗမာမျိုးပြုတ်တော့မှာအဲ့မှာဒီတော့လူတကာကိုနှိမ်နှက်ပြီးတော့ဟိုကလာဒီတရုတ်ဟိုလူမျိုးဟိုနှကောင်းရှင်မျိုးစုံလျှောက်ပြောနေငါဆဲရမရှိဟိုမော့စ်မာတို့ဘာလို့လာပြောနေခုတည်းဒီအဲ့အဲ့ဒီဟိုနန်းတွင်နေရဂျာဇဝင်နဲ့ထမလာကြသေးဘူးကျွန်စိတ်ကြီးတာကျွန်စိတ်ကြီးတာ